အလုံးပဲမင်္ဂလာပါဂျန်စီအွန်လိုင်းဂယ်ရီအစီအစဉ်မှာပါဝင်နေကြတဲ့ဂျန်စီလူငယ်တွေနဲ့အတူတူအခြားရည်ကိုမာတို့အားလုံးကိုဖရားရဲ့မြတ်မောက်တော်ထဲကနေပြီးတော့ကျွန်တော်နှွေးထွေးစွာကြိုဆိုပါတယ်ခရစ်စမတ်ကာလာဖြစ်တဲ့အတွက်အားလုံးဝမ်းမြောက်ချင်နေတဲ့ပြည့်စုံနေမယ်လို့ကျွန်တော်ယုံကြည်တယ်ဒီနေ့မှာကျွန်တော်ဖရားရဲ့နှုတ်ကပတ်တော်အနိုင်ငယ်ကိုကျွန်တော်ယူဆောင်လာလာဖြစ်တဲ့ဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကတော့မောင်မိုက်ထိုင်းတိုင်းအလင်းပေးတော်သူလို့ကောင်းစင်ပေးထားတာဖြစ်တယ်ဒီနေ့ ကျွန်တော်တို့ဒီကာလာမှာသွားလာနေရတဲ့ကာလာဟာမောင်မိုက်အแทမှာသွားလာနေရတယ်လို့ပဲဘောနော်2030ကတော့အရင်နှစ်တင်နေမတူပါဘူးအကျွန်တော်တို့အแทမှာခက်ခဲတဲ့အရာတွေအများကြီးရှိနိုင်တယ်ဘာလို့လို့ဘာ gain ရမှန်းမသိတဲ့အခြေအနေမျိုးတွေကျွန်တော်တို့ကြုံတွေ့ရလာလဲဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီနေ့လောကကြီးမှာလည်းဘုရားခင်ကเนาะအလင်းနဲ့အမှောင်ကိုအလဲကျဖန်ဆင်းထားတယ်เนาะအလင်းနဲ့အမှောင်ကျွန်တော်တို့မကြုံရင်လဲကြုံရမှာဖြစ်ပါတယ်ဒီနေ့အမှောင်မိုက်အแทမှာကျွန်တော်တို့သွားရတဲ့ဒီကာလာမှာလည်းဘုရားခင်ကကျွန်တော်တို့ကိုအလင်းနဲ့ တ óa လာစေခြင်းနဲ့ဒီလိုကျွန်တော်တို့အစင်မပြေမှုတွေပအဝင်းချင်းမှရှိနေပေမဲ့လောကကြီးမှာကျွန်တော်အပြောင်းလဲတွေကြုံတွေ့နေရပေမဲ့ဘုရားခင်ကဒီအစင်မပြေမှုဒီမောင်မိုက်တဲ့ကာလာထဲမှာကျွန်တော်တို့ကိုသူနဲ့အတူတူဖြတ်သန်းသွားခြင်းတ óa စေခြင်းနဲ့ဘုရားဖြစ်တယ်ဆိုတာကိုပထမဆုံးပြောပြခြင်းနဲ့ဒီနေ့ကပါပေါ်မှာတော့အသက်ရှင်နေတဲ့လူတိုင်းဟာနေနေညအလင်းနဲ့အမှောင်ကိုကျွန်တော်တို့အလဲကျတွေ့ကြုံခံစားရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီမောင်မိုက်ထဲမှာ လာမယ်အသက်ရှင်မယ်မရှင်ဘူးဆိုတော့ကတော့ကျွန်တော်တို့ကိုယ်တိုင်ရွေးချယ်ပြီးတော့ဆုံးဖြတ်လို့ရတာဖြစ်တယ်။ဘုရားခင်ကလည်းဒီလိုမောင်းမိုက်တဲ့ကာလမှာကျွန်တော်တို့ကိုအလင်းကိုပြီးခြင်း ਨੇ ဘုရားဖြစ်တယ်။အေးမယ်။သူဟာအလင်းနဲ့ကျွန်တော်တို့ကိုသွာလာစေခြင်း ਨੇ ကျွန်တော်တို့ကိုသူကိုတိုင်အလင်းပြပေးခြင်း ਨੇ ဘုရားဖြစ်တယ်ဆိုတော့ကိုယ်ရှိရစွာပြောပြခြင်း ਨੇ ။ဒီနေ့ကြည်နေတဲ့ညီကိုမောင်မရဲ့အထဲမှာဘယ်နှစ်ယောက်ကများအမောင်အဲထဲမှာလမ်းလျှောက်ရတာဒါမှမဟုတ်ရင်အမောင်ထဲမှာအလွတ်လို့ရတာကိုကြိုက်တဲ့သူရှိလဲ။ကျွန်တော်ကတော့မကြိုက်ဘူးဖြစ်တယ်။အမောင်ထဲမှာအသက်ရှင်ရတာနော်။ ဘာမှကျွန်တော်တို့မမြင်မဆန်းနဲ့ဘာလို့လို့ဘာ gain ရမှာမသိဘူးเนาะ cloud လည်းတိုက်မိနိုင်တယ်เนาะအဆင်မပြေဘူးဖြစ်တယ်ကျွန်တော်ကတော့မကြိုက်ဘူးအမောင့်ထဲမှာအလုပ်လုပ်ရတာအကြီးမဖြစ်မနေအမောင့်ထဲကိုတွားရမယ်အလုပ်လုပ်ရမယ်ဆိုရင်တောင်မှလက်နေတတ်ပြီးတော့မဟုတ်အလင်းပြနိုင်တဲ့အရာတစ်ခုခုကိုကျွန်တော်ယူသွားမှာဖြစ်တယ်အခုလိုမျိုး2020ထဲမှာဒီလို covid-19 ကာလเนาะ pandemic ကာလတွေထဲမှာကျွန်တော်တို့ဟာအမောင့်ထဲမှာတွားရတယ်လို့ပါပဲเนาะအလုပ်တွေလည်းအဆင်မပြေဘူး အလုတ hey ်ဆိုလဲအတီတကြမရှိဘူးဒါချို့ဆိုအလုတ်တွေအရန်ပြုတ်ကြတယ်နော်ဒီမှာနိုင်ငံခြားရောက်နေတဲ့လူတွေဆိုသိတယ်ကိုယ့်ရဲ့မိသားစုတွေစီကိုယ့်ရဲ့အိမ်ယာစီပြန်ဖို့ရံအတွက်လဲအစ်စ်မပြေတဲ့ကာလာဖြစ်ပါတယ်ဒီလိုကာလာမျိုးမှာကျွန်တော်တို့ကိုလမ်းပြပေးမဲ့သူကျွန်တော်တို့ကိုအလင်းပေးမဲ့သူလိုအပ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကိုဘယ်သူကအလင်းပေးမှလဲဒီလိုအချိန်ကာလာမှာကျွန်တော်ဒီနေ့မှာအချက်နှင်းရယ်ပြောပြခြင်း ਨੇ ဗသမအဆုံးအချက်နှင်းနဲ့ကျွန်တော်ပြောပြခြင်းတာကတော့ဖယားတခင်ဟာကျွန်တော်တို့ကိုအလင်းပေးတော့အရှင်ဖြစ်ပါတယ်အာမင် ဒီရဲ့အကြောင်းအရာလေးကိုကျွန်တော်တို့ထွတ်မြောက်ကြတဲ့မှာအေဂဒုတိုင်းပြည်ကနေပြီးတော့ထွက်လာတဲ့ဖုရားရဲ့လူမျိုးတွေဣတ္တိလလူမျိုးတွေရဲ့အတ္တသာเทศမှာဖုရားရှင်ရဲ့အလင်းပေးခြင်းကိုကျွန်တော်တို့တွေ့ရကျွန်တော်လည်းတူတူကျမ်းစာဘက်ကိုဖတ်ကြည့်အောင်ထွတ်မြောက်ကြအခန်းကြီး73အငယ်20တက်လောက်မှဖြစ်မယ်ကျွန်တော်တို့အတူတူဖတ်ရအောင်ထွတ်မြောက်ကြအခန်းကြီး73အခန်းငယ်20သူတို့ဒီနိည ตวานนายอองทาวรพญาดิณีไนกาลั้นปะพุโมต๋นต๋ายอาพิญละกองญาไนกาอะลิ้นเปะพุมีต๋นอาพิญละกองตูรุชิกะจั่วดอมุอีเด้ดินี่อิตรีละหลูမျိုးတွေကိုเนาะจွံခံနေရဘွားထဲကနေအက်ဂတူပီကနေပြီတော့ဘုရားခင်ကသူတို့ကိုขอทุบลาတဲ့ခါမှာသူတို့ကိုยွေးနှုတ်ลาတဲ့ခါမှာမလို့ไปလဲဆိုရင်ဘုရားခင်ကိုတိုင်ကသူတို့ကိုลั้นปะไปดิณีไนညမှာဘယ်လိုลั้นปะလဲဆိုရင်ณีအချိန်မှာลั้นปะพุโมต๋นต๋ายอาพิญ ညအချိန်မှာတော့မီးတိုင်အပြင်လမ်းပြပြီးတဲ့လို့ပြောတယ်ဒီလိုပြောတဲ့အခါမှာကျွန်တော်ကအာမီးအလင်းရောင်ကိုလင်းနေတဲ့မီးအလင်း light ကိုပြောတာမဟုတ်ပါဘူးအဲ့ဒီမီးအလင်းကိုပဲပြောချင်တာမဟုတ်ပါဘူးနှစ်ပေါင်း400ကျော်လောက်သူများရဲ့နေရာမှာနော်အဲ့ဒါသူတိုင်းပြမှာနှစ်ပေါင်း400ကျော်ကြွခံနေရတဲ့သူတွေဟာနော်အပြင်ကိုလဲရှောက်သွားမှုမဟုတ်ဘူးနော်သူတို့ရှောက်သွားမယ်ဆိုရင်လဲသူတို့လမ်းတိမှာမဟုတ်ဘူးအခုဒီကားလာမှာဆိုရင်တော့ကျွန်တော်တို့ GPS တွေရှိတယ် GPS ဖွင့်လိုက်ရင်ကျွန်တော်တို့ဘယ်ကိုသွားကျင်လဲမရောက်ဘူးတဲ့နေရာဆိုရင်လဲသွားလို့ရပါတယ်ဒါမဲ့ ಇದಿ ನಂತರ တွေတော့ဘယ်မှမရောက်ဘူးဘယ်မှမတော်ဘူးล่ะဖြစ်တဲ့အတွက်ဘယ်သွားလို့ဘယ်လာရမှမသိဘူးဖြစ်တယ်။အဲ့ဒီလိုအချိန်မှာဘုရားသခင်ကတို့ကိုလမ်းပြပေးတယ် GPS အနေနဲ့လမ်းပြပေးတာဖြစ်တယ်။ hallelujah amen ဒီနေ့ဒီကာလကျွန်တော်တို့ကြုံနေရတဲ့အခါမှာကျွန်တော်တို့လိုအပ်နေတာမီးအလင်းရောင်ပဲမဟုတ်ပါဘူးကျွန်တော်တို့ကိုလမ်းပြပေးမယ်ဘုရားသခင်ရဲ့အလင်းပြခြင်းကိုကျွန်တော်တို့လိုအပ်နေတာဖြစ်ပါတယ် amen ဒီလိုခက်ခဲတဲ့ကာလတွေမှာဘယ်လိုအသက်ရှင်ရမှာလဲဒီလို pandemic ကာလမှာ ဘလို့သွားဖိုင်လောက်ရမှာလဲအချို့တော့လူတွေဆိုရင်เนาะဗသမအုံဆုံးကျွန်တော်လော့က်ဒေါင်းချတဲ့အခါမှာနှစ်လသုံးလလောက်အလုပ်မရှိဘူးဒါပေမဲ့ဘုရားသခင်ကောင်းမြတ်ခြင်းနဲ့ဘုရားသခင်ရဲ့ထောက်ပံ့ခြင်းဘုရားသခင်ရဲ့ကျွေးမွေးခြင်းနဲ့ဖြည့်ဆည်းပေးခဲ့မြဲလို့ကျွန်တော်အထူးပဲယုံကြည်တယ်ဟာလေလုယဒီအကြောင်းအရလေးအပြင်အဲ့ဒီအရှိမှတိုင်ခင်မှာလဲဘုရားသခင်ကအေဂဒုတိုက်ပြီးမှာเนาะနမိတ်လက္ခဏာ100ခုနဲ့ဣတေရလူမျိုးတွေကိုကယ်တင်ဖို့လှုပ်ဆောင်တဲ့အချိန်မှာလဲเนาะအေဂဒုတိုက်ပြီးတလျှောက်လုံးကိုထူထတ်တဲ့မောင်ပိုက်နေတယ် ຕົງແຍຕອງອໝောင်ຈາສີເດສຸດແຕ່ຈອຍົາທໍມຍາວຈາຄັນຍີ30ອງຽນ27ກັນ23ແດມມາເຈົ້າຕື່ຍຢາດະລောက်ຕອງວ່າອະດີໝောင်ໄມເຮົາທູທັດໄດ້ເລີຍສູ່ແລະແນຕອງວ່າຊ້ານຢູ່ຕື່ໄນໄດ້ທູທັດມືໝောင်ໄມມືໂລບິ້ເດທໍມຍາວຈາຄັນຍີ30ອງຽນ27ກັນ23ແດມຕະພັນທາວຣະພະຍາກະອກະດຸປີດະຊောက်ລົງໄດ້ໝောင်ໄມທີ່ຕາມັນຍາມຫົກຊ້ານດັດຢູ່ຕື່ຍາດໍໝောင်ໄມຜິດສີຈင်းກາຕິນອີແລກກ မောရှိသည်မိမိလက်ကိုကောင်းကင်သို့ဆန့်၍အဂုဘီတလျှောက်လုံး၌ထူထပ်တော်မောင်မိုက်သည်၃ရက်ပတ်လုံးဖြစ်လေဤထိုအခါတယောက်ကိုတယောက်မမြင်နိုင်ကြ၃ရက်ပတ်လုံးအဘယ်သူများမိမိနေရမမထရကြတို့ရတွင်ဣတေလအမျိုးသားအပေါင်းတို့သည်မိမိတို့နေရ၌အလင်းကိုရကြ၏တဲ့အာမင်ဟာလေလုယာဒီနေ့အဂုဘီတိုင်းပြည်တစ်ခုလုံးဟာထိုင်ရာကတောထားလို့မရတဲ့မောင်မဲမျိုးဘလောက်ထူထပ်လဲတော့ကျွန်တော်မသိဘူးနော်ကိုယ့်ဟာကိုယ်ပဲပုံဖော်ကြည့်အောင် အဲ့ဒီလိုမောင်မိုက်နေတဲ့အချိန်ကာလမှာတော့မှဘုရားသားသမီးတွေနေတဲ့အရတ်မှာဘုရားသခင်ကအလင်းရစေရတဲ့အခွင့်ကိုပေးတယ်။ဣတေလအမျိုးသားအပေါင်းတို့ဒီမိမိတို့နေရာနဲ့အလင်းရတယ်။ဒီနေ့ဒီကာလဟာကမ္ဘာနိုင်ငံအတီးဒီဘယ်နိုင်ငံမှမဆိုးတော့။ဘယ်နိုင်ငံမှပြေးမလို့ဘူးဖြစ်တယ်။နိုင်ငံတကာမှာဖြစ်တယ်ဒီယောဂါကပ်ပေးဟာ။ဒါပေမဲ့တင်းရှိတဲ့အရတ်မှာဘုရားသခင်ကအလင်းကိုပေးချင်တယ်။တင်းပါလို့ရမလဲ။တင်းဘဲသွားရမလဲ။ tempelo survive လုပ်ရမလဲဆိုတဲ့အရာတွေအလုံးဘုရားသခင်ကသင်ပေးမှဖြစ်တယ်။ hallelujah ကျွန်တော်တို့ပတ်ဝန်းကျင်မှာအမှောင်မှိုက်တွေ ਨੇ ဖုံးလွှမ်းနေတဲ့အချိန်ကာလဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့တွေအဲ့ဒီမောင်မှိုက်ထဲမှာเนาะကျွန်တော်တို့မကြရှုံသွားဖို့ဘုရားသခင်ကအငြေန်းကွဲကာပေးတာဖြစ်တယ်။ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာမောင်မှိုက်တွေ ਨੇ ထူထပ်နေမှာဖြစ်တယ်။ဒါပေမဲ့အဲ့ဒီမောင်မှိုက်ထဲမှာကျွန်တော်တို့ကိုဘုရားသခင်ကလမ်းပြပေးမှဖြစ်တယ်။ hallelujah ကျွန်တော်တို့ရဲ့ဘေးပတ်ဝန်းကျင်မှာမောင်မိုက်တွေဖုံးလွှမ်းနေနိုင်ပါတယ်။ဒါမဲ့ကျွန်တော်တို့ရဲ့ဘုရားထေကိုအဲ့ဒီမောင်မိုက်တွေဖုံးလွှမ်းခွင့်မပြုဖို့တော့ကျွန်တော်တို့လိုအပ်တယ်။အဲ့ဒီမောင်မိုက်အထဲမှာဖျားရကင်အတူတူပါရှိပေးဖို့ကျွန်တော်တို့နေရာပေးဖို့လိုအပ်တယ်။ဆာလန်စီယာဒါဝိတ်ကဒီလိုပြောပါတယ်။332ခုမြောက်တော့ဆာလန်အညဲဆက်နဲ့မှဒီလိုပြောပါတယ်။ကျွန်တော်နဲ့အတူတူဖတ်ကြည့်အောင်။အကဲစင်စစ်မောင်မိုက်တွေရှေ့တော်၌အပေအရာကိုများမဖုံးနိုင်ပါ။ညသည်နှိမ့်ကဲ့သို့လင်းပါ၏။မောင်မိုက်တဘောနှင့်အလင်းတဘောတူပါ၏တဲ့။ဝေါ ကျွန်တော်တို့အရန်ကောင်းကြီးဖြစ်တဲ့နှုတ်ကပတ်တော်ဒီဒီကျမ်းစာအရန်ကိုကောင်းကြီးဖြစ်တယ်။ဘာလဲဆိုတော့အကဲစင်စမောင်မိုက်ဒီအရှိတော်နိုင်အဘယ်အရာကိုမှမဖုံးနိုင်ပါဘူး။ဒီနေ့ဘုရားရဲ့အရှိမဘယ်မောင်မိုက်ကမှသွံ့ချုံလို့မရဘူး။ဖြက်စီးလို့မရဘူးဖြစ်တယ်။ဟာလေလုယ။ဒီနေ့ကျွန်တော်တို့ဟာဘုရားရဲ့ရှင်မောင်မအသက်ရှင်နေတဲ့သူတွေဖြစ်တဲ့ဆိုရင်ဒီနေ့ဘယ်မောင်မိုက်ချင်းပဲဖြက်စီးချင်းကမှကျွန်တော်တို့ကိုလွှမ်းမိုးသွားလို့မရဘူးဖြစ်တယ်။ဟာလေလုယ။ကျွန်တော်တို့ ရှိတဲ့နေရာမှာဖះကိုနေရာပေးအောင်ဒါဆိုရင်ဒီမှာရှိတဲ့ဂျက်ဆီတွေကိုကျွန်တော်မင်းခြင်းတယ်သိရဲ့အတ္တတာဟာဖះရဲ့ရှေ့မှောက်မှာအသက်ရှင်နေတဲ့အတ္တတာဖြစ်ရလာဆိုတော့ပြန်လည်ပြီးဆန်းစစ်ပါဟာလေလုယကျွန်တော်ဒုတိယချက်နေပြောခြင်းတယ်အဲ့ဒီယောက်ကကျွန်တော်တို့ဘာအလင်းပေးမလဲဆိုရင်နှုတ်ကပတ်တော်အပြင်အလင်းပေးတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်အာမင်ဒုတိယအနေနဲ့ဒီနှုတ်ကပတ်တော်အလင်းကိုဘယ်ကနေတွေ့ရလဲဆိုရင်ဆာလန် တရာ၃၆ခုမြောက်တော့ဆန်လာအငယ်တရာ၅ထဲမှာဒီလိုရေးပါတယ်နှုတ်ကပတ်တော်ဒီအကျွန်ုပ်ခြေရှိမှာမိခွက်ပြီကျွန်ုပ်လန်ကီကိုလင်းစေပါယီးတဲ့အိမဟာလေလုယဒီနေ့ဒီမှရှိညီကိုမမနေတိလာမသိဘူးเนาะအဲဒါဗားလဲဆိုမိမာတဲ့မိအဲ့ဒီမိဆိုတဲ့အရာမှာအရေးဆိုတဲ့အမောင်းမောင်းမိုက်လုံးဝမရှိဘူးဖြစ်တယ်ကျွန်တော်ပုံတစ်ခုပြင်ဆင်ထားတယ်ကျွန်တော်ကြည့်လို့ရတယ်ဒီပုံလေးမှာကြည့်မယ်ဆိုရင်တွေ့ရတာဖြစ်တယ်မိမာအရေးမရှိဘူးဖြစ်တယ်ဟာလေလုယဟာလေလုယ ဒီနေ့နှုတ်ကပတ်တော်ဟာကျွန်တော်တို့အတွက်အလင်းဖြစ်တယ်အာမင်ဒီနေ့နှုတ်ကပတ်တော်ရှိမယ်ဆိုရင်ကျွန်တော်တို့ဟာ마음လိုက် theme လဲသွားနိုင်မှာဖြစ်တယ် hallelujah နှုတ်ကပတ်တော်ဟာကျွန်တော်ရဲ့ခြေရှိမှမိခွတ်အနေနဲ့ရှိဖို့လိုအပ်တယ်ဒီနေ့ဂျန်စီလူငယ်တွေကျွန်တော်တို့ရဲ့အသက်တာ theme မှာနှုတ်ကပတ်တော်ကိုမိခွတ်အနေနဲ့ကျွန်တော်ဆောင်ရအောင်ကျွန်တော်တို့လိုအပ်နေတာဖုန်းမီးရမဟုတ်ဘူးလက်နိတ်တက်မီးရမဟုတ်ဘူးအခြားတော့ internet တွေ no laptop တွေအဲ့ဒါအဲ့ဒီအရာတွေမဟုတ်ဘူးကျွန်တော်တို့မရှိမဖြစ်လိုအပ်တဲ့အရာကတော့ နုကပတ်တော်ဖြစ်ပါတယ်။ဟာလေလုယ။ဒီတော့အခုလိုမျိုးပေါင်ပိုက်တဲ့ကာလတဲမှာကျွန်တော်တို့ရဲ့လက်ထဲမှာနုကပတ်တော်ရှိဖို့လိုတယ်။ကျွန်တော်တို့ရဲ့နှလုံးသားထဲမှာနုကပတ်တော်ရှိနေဖို့လိုရတယ်။အကြေဒီနုကပတ်တော်ဟာကျွန်တော်တို့ရဲ့အသက်တာထဲမှာနေရာပေးထားတဲ့အရာတစ်ခုဖြစ်တယ်ဆိုရင်တော့ဒီကာလမှာကျွန်တော်တို့ကောင်းမွန်စွာနဲ့အသက်ရှင်နေမှာဖြစ်တယ်။ကျွန်တော်ယုံကြည်တယ်အချို့လူငယ်တွေဆိုရင်ဒီချိန်ကာလမှာနော်ကမ္ဘာနိုင်ငံအတိတ်တွေမှာတချို့ဆိုចောင်းပိတ်တယ်၊ចောင်းမទွာရဘူး။မြန်မာပြည်မှာရှိတဲ့လူငယ်တွေဆိုရင်လည်းចောင်းမတက်ရဘူး။မလေးရှားမှာရှိတဲ့လူတွေဆိုရင်လည်းចောင်းမတွာရဘူးဖြစ်တယ်။ တနစ်လောက်နေပါကျွန်တော်တို့ဟာဘာလို့လို့ဘာခံရမှမဖြစ်နေကြပါလေလူငယ်တွေအနာဂတ်တွေပျောက်ကုန်ပြီလေကျွန်တော်တို့ဘာဆက်လုပ်ရမှလဲဘာတင်တန်းနေတဲ့ရမှလဲစတဲ့မိကွန်းနေတဲ့တင်ဝေဝါနေကောင်းနေဝေဝါနေလိမ့်မယ်ဒီနေ့ကျွန်တော်တို့တွေအနာဂတ်မှာဘာလုပ်ရမလဲဘာရွှေ့ချယ်ရမလဲဆိုတာကိုဝေဝါနေတဲ့ညာဆိုဝါဖြစ်နေတဲ့အရာတွေရှီကောင်းရှီပါလိမ့်မယ်ဒါပေမဲ့ဖျားရခင်ကိုပဲတင်နေရပေးပါတင်ရနှလုံးသားထဲမှာနှုတ်ကပတ်တော့ကိုနေရပေးကြည့်ပါ တဲ le, i i ့က um ah ိုကြာ te te းခင e, oh ်ကဒ e, ီက e ာလထဲမှာဘလို့အသက်ရှင်ရမှာလဲဘာတွေဆက်ပြီးတော့လှုပ်ဆောင်ရမှာလဲဆိုတာကိုဖွင့်ပြပေးပါလိမ့်မယ်အာမင်ဟာလေလုယ။တတရားအချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ယေရှုခရစ်တော်ဟာကျွန်တော်တို့ကိုအလင်းပေးတဲ့အရှင်ဖြစ်ပါတယ်။ဒီယောဟန်ရှင်ယောခရစ်အခန်းကြီး1တဲထဲမှာလဲတေချာရေးထားပါတယ်။ယောဟန်တဲထဲမှာဟုတ်မှန်တဲ့အလင်းဟာလောကကိုကြွလာပြီးတော့ခတ်သိမ်းတော့လူတွေကိုအလင်းပေးတဲ့အရှင်ယောခရစ်အခန်းကြီး1တဲထဲမှာရေးထားပါတယ်။အာမင်ကျွန်တော်တို့အထူးဖြစ်ဒီ ခရစ်မတ်ကာလဟာကျွန်တော်တို့အောင့်မရမယ့်ကာလသတိရရမယ့်ကာလဖြစ်တယ်ဒီအချိန်ဒီကာလမှာလောကကြီးကိုအလင်းပေးဖို့ရတဲ့ယေရှုကကျွန်တော်တို့ကိုစီကိုကြွလာခဲ့တာဖြစ်တယ်ဟာလေလုယအာမင်ဒီနေ့လောကသားတွေမောင်မိုက်တယ်။အပစ်တယ်။ကြဆင်းနေတဲ့အချိန်မှာအလင်းပေးဖို့ရတဲ့ယေရှုကကြွလာတယ်ဒီနေ့ဒီယေရှုခရစ်တော်အလင်းရှင်ကိုဒီမှာရှိတဲ့ညီကိုမောင်မတော်တွေရဲ့အတ္တသားတွေထဲမှာပိုက်ဆိုင်ထားတယ်ဆိုရင်ဒီနေ့တဲ့ဟာဘဒောမမဆုံးရှုံးပါဘူးအာမင် ကျွန်တော်ယုံကြည်တယ်ဒီမှာအခုပါဝင်နေကြတဲ့လူတွေအားလုံးဟာယေရှုခရစ်တော်ကိုကိုယ့်ရဲ့အသက်သခင်ကယ်တင်ရှင်ဖြစ်ရရှိပြီးသားသူတွေဖြစ်မယ်လို့ကျွန်တော်အထူးပဲယုံကြည်ပါတယ်အာမင်ဟာလေလုယာပေါမိုက်တဲ့မာတင်သွားလာတဲ့အချိန်မှာသူများတွေဆုံးရှုံးတယ်လို့သင်မဆုံးရှုံးမဲနဲ့သင်ဟာ survivor ဖြစ်နိုင်တယ်။ဘာဖြစ်လို့လဲဆိုတော့သင်ကိုအလင်းပေးမယ့်ယေရှုသင်ကိုကယ်တင်ပေးမယ့်ယေရှုသင်ကိုလမ်းပြပေးမယ့်ယေရှုဟာသင်ရဲ့လောကအထက်မှာရှိနေလို့ဖြစ်တယ်။ဟာလေလုယာအာမင် သ so, ောဆုံးအချက်အနေနဲ့ကျွန်တော်ပြောချင်တဲ့အရာတော့ပါလေဆိုရင်ကျွန်တော်တို့ကိုယ်တိုင်ဟာလည်းလောကရဲ့အလင်းနေဖြစ်တယ်ဒီနေ့မောင်မိုက်တဲ့ကာလမှာဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာမယုံကြည်သူတွေအများကြီးရှိတယ်ခက်ခဲနေတဲ့သူတွေအများကြီးရှိတယ်ဒီနေ့အဲ့ဒီလူတွေကိုအလင်းပေးမဲ့သူကအရင်ကကျွန်တော်ဖြစ်ဖို့လိုအပ်တယ် hallelujah ဒီနေ့ပရောဖက်ရင်ဣဗရာလူတွေကိုအလင်းပေးခဲ့တယ်ဒီနေ့နှုတ်ကပတ်တော်အပြင်ပရောဖက်ရင်ကျွန်တော်တို့ကိုအလင်းပေးခဲ့တယ်ဒီနေ့အလင်းရှင်ယေရှုခရစ်ကိုယ်တိုင်ကကျွန်တော်တို့ရဲ့အသွင်အလုံးသားထဲမှာနေရာယူခဲ့တယ် ဒီမှာဒီနေ့ကျွန်တော်တို့ဘာပြောင်းလို့တက်လဲလူငယ်တွေကျွန်တော်တို့မျိုးဆက်ဟာဒီနေ့လောကရဲ့အလင်းအဖြစ်အသက်ရှင်ဖို့လောကကိုပြောင်းလဲပြီးအလင်းပေးဖို့ရတဲ့လိုအပ်တယ်ဆိုတာကိုပြောပြချင်တယ်ဟာလေလုယာအာမင်ကျွန်တော်တို့အတူတူကရှင်းပါတဲ့ခရစ်ရဲ့အခန်းကြီး၅အခန်းငယ်၁၆ကိုအတူတူပဲဖတ်ကြည့်ရအောင်သင်တို့ဒီဤလောကရဲ့အလင်းဖြစ်ကြဤတောင်းတခြင်းနဲ့တည်တော်မျိုးကိုမကွယ်နိုင်တဲ့ဟာလေလုယာကျန်စည်းတွေကျွန်တော်တို့ဟာကျွန်တော်တို့ဟာယေရှုကိုစားလောကမှာအလင်းဖြစ်အသက်ရှင်ရမယ်သူတွေဖြစ်တယ် သက်သေထဲမှာယေရှုကပြောထားတယ်ကျွန်တော်ဟာလောကရဲ့ဆားดิကျွန်တော်ဟာလောကရဲ့အလင်းနေဖြစ်တယ်တင်ဟာတယောက်ထဲလင်းနေတာမဟုတ်ဘဲနဲ့တင်ရဲ့အလင်းအပြင်လောကသားတွေအလင်းရဖို့အတွက်လည်းဖြစ်တယ်ဟာလေလုယာနောက်ပြီးတော့ယေရှုကသက်သေထဲမှာရေးထားပါတယ်ဗာရေးထားလေဆိုရင်စီမီကိုထွန်ရည်တဲ့တောင်စလားအောင်လိုက်တောင်စလားအောင်လိုက်ဖုံးထားလို့မရှိည်အိမ်သူအိမ်သားအပေါင်းတို့ဒီအလင်းကိုရစေခြင်းကစီမီခုန်ပေါ်မှာတင်ထားလို့ရှိည် Hallelujah. ကျွန်တော်ဒီမှာရှိတဲ့ကျန်စီလူငယ်တွေကိုပြောစီချင်တယ်။ကိုကို့ကိုပြန်ပြောပါ။ကျွန်တို့ဒီလောကရဲ့အလင်းဖြစ်တယ်။ယေရှုကိုယ်တိုင်ပြောတာဖြစ်တယ်။သင်တို့ကလောကရဲ့အလင်းဖြစ်တယ်တဲ့။အေးမဲ။ဒီနေ့လောကရဲ့အလင်းဆိုပြီးကျွန်တော်တို့ကမီးပိတ်ပြီးအိတ်နေဖို့မဟုတ်ဘူး။အိမ်မှာနေဖို့မဟုတ်ဘူးစောင်ချုံပြီးနေဖို့မဟုတ်ဘူး။ဒီကာလမှာကျွန်တော်တို့ဟာအသင်းတော်မှာရှိတဲ့ခေါင်းဆောင်တွေနဲ့အတူတူဒီကာလအထူးဖြစ်တဲ့ဒီ Christmas ကာလမှာကျွန်တော်တို့ဟာလောကသားတွေကိုအလင်းပေးဖို့အတွက်ဖြစ်တယ်။ယေရှုခရစ်တော်အကြောင်းဝေမျှဖို့အတွက်ဖြစ်တယ်။ဒီခေါင်းဆောင်တွေအတူတူသွားပါ အလင်းအကြောင်းကိုပြောပါ hallelujah hallelujah ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးအလင်းအဖြစ်နဲ့တကယ်ခရစ်တော်ရဲ့အလင်းအဖြစ်ဘုရားရဲ့အလင်းအဖြစ်နဲ့လောကကြီးမှာအသက်ရှင်နေဆိုရင်ဒီမှာကျွန်တော်ပြောပြခြင်းတယ်ကျွန်တော်ဟာမအောင်မြင်မှာနာမင်မကြီးမှာเนาะမကောင်စားမှာဘာမှပူစရာမလိုဘဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အလင်းကိုတဲ့စီမီကိုထွန်းရတယ်။တောင်းစလားအောက်နိုင်ဖုံးထားလည်းမရှိဘူးလေ။ တဲ့ဟာအလင်းဖြစ်တယ်ဆိုရင်တင်ဟာဖျားရခင်ရဲ့အလင်းဖြစ်တာမှန်နေဆိုရင်တင့်ကိုဖျားကဖုံးထားမှာမဟုတ်ဘယ်သူမှမလဲတင့်ကိုဝတ်ထားမှာမဟုတ်ကိုကိုကိုမဝတ်ထားရင်ပေါ့နော်ကျွန်တော်ကိုကိုကိုအလင်းဖြစ်တယ်လို့ပြောပြီးအိမ်မှာနော်အိတ်နေမဲအိမ်မှာဆောင်းချုံနေမဲဆိုရင်တော့မပြောတတ်ဘူးဒါပေမဲ့တင်ဟာစစ်မှန်တဲ့ဖျားရဲ့အလင်းဖြစ်တယ်ဆိုရင်တင်ဟာလောကသားတွေအတွက်အလင်းဖြစ်အသက်ရှင်နေသူတောင်ဖြစ်တယ်ဆိုရင်တော့တင့်ကိုဖျားကချီးမြှောက်ထားမှာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဒီနေ့တောင်းစလာရဲ့အောက်မှာတင့်ကိုဝတ်ထားမှာမဟုတ် हालेलुया တေဟာအောင်မြင်မဲ့သူဖြစ်တယ်တင့်ကိုဖျားခင်ကလောကမှာအလင်းဖြစ်နေအသက်ရှင်စီကျနာဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တယ် हालेलुया ဒီနေ့ကစားပြီးကျွန်တော်တို့ဟာလောကရဲ့အလဲဖြစ်နေအသက်ရှင်တဲ့သူတွေဖြစ်အောင် हालेलुया ကျွန်တော်နောက်ဆုံးအနေနဲ့ပြောပြချင်တယ်ကပ္ပူကာလာမှာဖျားခင်ကဣတေလာလူမျိုးတွေကိုသူကိုယ်တိုင်အလင်းအနေနဲ့လန်းပြပြီးခေါ်ဆောင်ပေးခဲ့တာဖြစ်တယ်ဒီနေ့ဒီချိန်ဒီကာလာမှာ ကျွန်တော်တို့ဟာယေရှုခရစ်တော်ဆိုတဲ့အလင်းရှင်ကိုကျွန်တော်တို့ရဲ့အခင်ပန်းရှင်ဖြစ်ရရှိပြီးတဲ့နောက်မှာကျွန်တော်တို့ကိုယ်တိုင်ပဲဒီနေ့ယေရှုခရစ်တော်ပြောခဲ့တဲ့အတိုင်းပဲလောကရဲ့အလင်းအဖြစ်နဲ့အသက်ရှင်ပြီးတော့လောကသားတွေကိုပြန်လဲပြီးတော့ဥစားအောင်ပြန်လဲပြီးတော့လမ်းပြအောင်ဒီလိုခက်ခဲတဲ့ကာလတွေမှာသူတို့ကိုဘယ်လိုအသက်ရှင်ရမယ်ဆိုတဲ့အရာတွေဒီနေ့သူတို့ကိုဘယ်လိုမျိုးတွားလာရမယ်ဆိုတဲ့အရာတွေကိုကျွန်တော်တို့ပြန်လဲပြီးတော့အလင်းပြလက်အသက်ရှင်ရအောင်လို့ပြောပြရင်းနဲ့နှုတ်ကပတ်တော်ကိုဒီညမှာအဆုံးသတ်ချင်တာဖြစ်တဲ့ ကျန်စီလူငယ်အရောက်ချင်းစီတိုင်းနဲ့ကြည့်ရှုနေတဲ့သူအရောက်ချင်းစီတိုင်းပေါ့မှာဘုရားခင်ကောင်းချီးပေးပါစေ